တသမိမိလေးတို့အားလုံးပဲမင်္ဂလာပါရှင်။စတိုရီဘောက်မှာကြိုဆိုလိုက်ပါရနော်။ဒီနေ့မှာတော့တီတီစုကတသမိမိလေးတို့အတွက်အရန်ချစ်ကြတဲ့တမင်လေးတို့သားမီးဆိုတဲ့ပုံမြင်လေးကိုပြောပြပေးသွားမှာဖြစ်ပါရဲ့ရှင်။ဟိုးရှေ့ရှေ့တုန်းကတောအုပ်ကြီးတစ်ခုထဲမှာသားမီးနှစ်ယောက်နေထိုင်ခဲ့ပါတယ်။တမင်ကြီးဟာတမင်ငယ်လေးကိုအမတန်ချစ်ခင်တာကြောင့်မျက်စိအောက်ကအပြောက်မခံနိုင်ပဲဘယ်သွားသွားဘယ်လာလာခေါ်သွားလို့ရှိခဲ့ပါတယ်။သူတို့ကိုဒုက္ခပေးမဲ့သားရဲ့တိရစ္ဆာန်တွေနဲ့ကင်းဝေးရာလုံခြုံစိတ်ချရတဲ့နေရာတနေရာမှာနေထိုင်ပေမဲ့အပြင်ကိုထွက်ပြီးအစာအစာရှာဖွေစားတဲ့အချိန်မျိုးမှာတောင်သားငယ်ကိုစိတ်ချရခြင်းမရှိဘဲသူနဲ့အတူခေါ်သွားလို့ရှိခဲ့ပါတယ်။သားငယ်လေးဟာတမင်မကြီးနဲ့အဝေးကိုလျှောက်သွားဖို့မဆိုထားနဲ့စော်ကစားမယ်ဆိုရင်တော့တမင်မကြီးရဲ့ရှေ့မှာပဲစော်ကစားရပါတယ်။ဒီလိုနဲ့တမင်လေးဟာတဖြည်းဖြည်းနဲ့အရွယ်ရောက်လာခဲ့ပါတယ်။တနေ့တော့တမင်လေးကအမေတားအခုအရွယ်ရောက်လာပြီခွန်အားလည်းကောင်းကောင်းရှိလာပြီတားရဲ့တိရစ္ဆာန်တွေရဲ့အန္တရာယ်ကလည်းလွတ်မြောက်အောင်ပြေးနိုင်စွမ်းလည်းရှိလာပြီအဲ့ဒါကြောင့်ဒီအနီးနားပတ်ဝန်းကျင်တွေကိုလေ့လာလို့ရအောင်တစ်ခါလောက်တော့သွားခွင့်ပြုပါတိတ်မကြပါဘူးအဲ့ဒီအခါမိခင်တမင်မကြီးကတားကအရွယ်ရောက်လာပြီဆိုပေမဲ့လောကကြီးကြောင်ဘာမှမသိသေးပါဘူးတားကသိချင်လို့သွားချင်ပေမဲ့အမေကတော့တားကိုစိတ်မချနိုင်ပါဘူးကွယ်ဒါကြောင့်မသွားတာကောင်းပါတယ်နောက်တစ်နေ့မှာတော့တမင်လေးကအပြင်ကိုခိတကနထွက်လေဖို့ခွင့်တောင်းပြန်ပါတယ်ဒါပေမဲ့မိခင်တမင်မကြီးကဖြစ်နိုင်မှာမဟုတ်ဘူးလို့ပြန်ပြောလိုက်ပါတယ်တော်ရန်တိရစ္ဆာန်တွေရဲ့ရန်ကလွတ်မြောက်နိုင်အောင်ပြေးတယ်ပဲထားပါဦးလူသားမုံဆိုးတွေရဲ့ရန်ကနေတားကလွတ်မြောက်နိုင်အောင်ပြေးနိုင်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့လူသားတွေကတိရစ္ဆာန်တွေထက်အများကြီးပရိယေမာယာများပြီးကောက်ကျစ်ကြလို့ပါပဲကွယ်တားလိုစူဖြိုးပြီးတောင့်တင်းလာတဲ့ခန္ဓာမျိုးရှိတဲ့တိရစ္ဆာန်တွေဆိုရင်သူတို့ကပို့ပြီးတော့တောင်လိုချင်နေကြတာကွယ်နောက်တစ်နေ့မှာတော့တမင်လေးကအပြင်သွားပြီးရှောက်လေကြီးဖို့ထပ်ပြီးတော့တောင်းဆိုပြန်ပါတယ်အမေတားကဘာမှမသိဘူးလို့ပြောပြီးခဏလေးတောင်မှအပြင်မထွက်ခိုင်းတာကတော့မတရားဘူးဗျာတားကအမေထင်တော့လည်းမတုံးပါဘူးအမေကအပြင်ထွက်ခွင့်မပေးတိုင်းတားကတော့စိတ်မပြတ်ပဲနေတိုင်းပြောနေမှာနော်လို့တမင်လေးကဇွတ်တရွတ်ပြောဆိုပါတော့တယ်နောက်ဆုံးမှာတော့တမင်မကြီးလည်းစိတ်မကောင်းဖြစ်သွားပြီးတမင်လေးကိုအပြင်ခဏလောက်ထွက်ခွင့်ပြုလိုက်ရပါတော့တယ်။အမေကမင်းကိုချစ်လွန်းလို့စိုးရိမ်စိတ်နဲ့ပြောတာပါသားရဲ့။မင်းကတိတ်ပြီးတော့အပြင်ထွက်ချင်နေတယ်ဆိုရင်အမေမတားတော့ပါဘူး။ဒါပေမဲ့အမေသတိပေးတာကိုတော့တည်တည်ချာချာနားထောင်ပြီးလိုက်နာရမယ်နော်။ပထမအချက်ကတော့ဒီနေရာနဲ့အဝေးကြီးကိုမသွားမိရဘူး။ဒုတိယအချက်ကတော့ဘယ်နေရာကိုမစိုးသွားပြီးတော့ဆက်ဆက်ဆူဆူမလုံးမိစေနဲ့နော်နောက်ဆုံးချက်ကတော့ကိုလာတဲ့လမ်းကိုတည်တည်ချာချာမှတ်သားပြီးအဲ့ဒီလမ်းအတိုင်းပြန်လာဖို့မမေ့ပါနဲ့ဆိုတာပါပဲတမင်မကြီးကပြောဆိုလိုက်တဲ့အခါတမင်လေးကဟုတ်ကဲ့ပါမမေတာမမေရဲ့စကားကိုတည်တည်ချာချာမှတ်သားထားပါမယ်တမင်လေးလည်းပျော်ရွှင်စွာနဲ့ပဲသူ့သွားခြင်းနဲ့အပြင်လောကစီးကိုသွားပါတော့တယ်မိခင်နဲ့အတူနေထိုင်တဲ့နေရာကနေတော်တော်လန့်လန့်ကိုရောက်လာတဲ့အခါတမင်လေးကမိခင်ဖြစ်သူရဲ့ဇကားကိုတတိယလာပြီးသူလာတဲ့ခရီးကိုတည်တည်ချာချာမှတ်သားကရှေ့ဆက်လျှောက်လန်းလာခဲ့ပါတယ်။အပြင်လောကကိုပထမဦးဆုံးထွက်လာခဲ့တာမို့တွေ့မြင်သမျှအရာရာဟာသူ့အတွက်တော့အထူးအဆန်းတွေဖြစ်နေတာပေါ့ထူးထူးခြားခြားကြီးမားတဲ့တစ်ပင်ကြီးတွေလှပတဲ့ပန်းလေးတွေနဲ့အပင်ငယ်လေးတွေစားကျင်စပွဲတီးနံပင်တွေအယောင်သွေးစုံနဲ့ကြင်းငှက်လေးတွေကိုမြင်လိုက်ရတဲ့အခါမှာသူဟာအလွန်ကြည်နူးစိတ်ဖြစ်သွားခဲ့ရပါတယ်။အဲ့ဒီအခိုက်အတန့်မှာပဲသူဟာမိခင်ရဲ့အထက်ထက်တတိပေးစကားတွေကိုမေးလျော့သွားပြီးသူနေထိုင်တဲ့နေရာနဲ့တော်တော်ဝေးဝေးကိုရောက်လာခဲ့ပါတယ်။အဲ့ဒီနောက်ခက်လန်းလန်းတနေရာခြုံပုံလေးတစ်ခုကိုတွေ့လိုက်ရပါတယ်။တော်ရဲမှာခြုံမင်းတွေခြုံတော်တွေအများကြီးရှိတယ်ဆိုပေမဲ့သူတွေ့လိုက်ရတဲ့ခြုံပုတ်ကတော့ထူးထူးဆန်းဆန်းလောက်ရမ်းနေတဲ့ခြုံပုတ်ဖြစ်နေလို့ပါပဲ။ဒ
တမင်လေးဟာဆက်စုကျင်စိတ်တွေဖြစ်ပေါ်လာခဲ့ပါတယ်။လေးမတိုက်ပဲနဲ့ခြုံပုတ်ကဘာလို့များလှုပ်ရမ်းနေလဲပေါ့။ဒါနဲ့ပဲသူဟာခြုံပုတ်အနီးကိုရှောက်လာခဲ့ပါတယ်။ခြုံပုတ်အနီးကိုရောက်သွားတဲ့အခါမှာတော့ပျော်လင့်မဲ့ခြုံပုတ်ထဲကနေမြေခွေးတစ်ကောင်ကဝုန်းကနေထွက်လာပြီးသူ့ကိုခုံအုပ်လိုက်ပါတော့တယ်။တမင်လေးဟာမြေခွေးခုံအုပ်လိုက်တဲ့အချိန်မှာရှောင်တိတ်မှုစူးစမ်းပေမဲ့နောက်ကျသွားပြီးဖြစ်ပါတယ်။သူဟာမြေခွေးရဲ့တန်မာတဲ့ခြေလက်တွေအောက်တနားစရာရောက်သွားခဲ့ပါတယ်။အမလေးကျွန်တော်မတတ်ပါနဲ့ကျွန်တော်မြေခွေးကြီးကိုဘာမှမလုပ်ပါဘူး။မြေခွေးကြီးရဲ့ဒီနေရာမှာရှိနေမှန်းကျွန်တော်မသိလို့ပါ။ကျွန်တော်အသက်ကိုချမ်းသာပေးပါဗျာ။တမင်လေးကကြောက်ရွံ့စွာနဲ့တောင်းပန်ပြောဆိုတဲ့အခါမြေခွေးကဘာကွမင်းကငါလွတ်ပေးရမယ်ဟုတ်လားမင်းလာနေတာကိုမြင်ကလေးကငါကဒီချုံမုတ်ထဲမှာပုံပြီးဖမ်းဖို့စောင့်နေတာကွမင်းတို့တမင်တွေကအပြင်းပြန်နေဆိုတာငါသိထားတယ်လေဒါကြောင့်မင်းကိုဖမ်းလို့ရအောင်ငါပရိရယ်ဆင်ရတာပေါ့ကွာလို့ပြန်ပြောလိုက်ပါတယ်တမင်လေးဟာမြေခွေးရဲ့တက်ပြတ်စားတောက်ခြင်းကိုခံရတော့မယ်လို့တိလိုက်ရတဲ့အခါမိခင်ရဲ့တတိပေးစကားတွေကိုတတိရလာခဲ့ပါတယ်။ဒါပေမဲ့အခုတော့နောက်ကျသွားပါပြီ။စောစောကသာမိခင်ရဲ့စကားကိုတက်သွေးမသိနားထောင်ခဲ့လိုက်ရင်ဒီလိုအဖြစ်ဆိုးမျိုးကြုံတွေ့ရမှာမဟုတ်ပါဘူး။တမင်လေးဟာတွင်ရင်နဲ့မျက်ရည်တွေကျလာခဲ့ပါတယ်။ထို့အချိန်မှာပဲရုတ်တရက်မြေကြီးကတုန်ခါလာပြီးဝေါ်ဝေါ်ဆိုတဲ့အတန်ကြီးတတန်ထွက်ပေါ်လာပါတယ်။မြေကြီးကိုတယောက်ယောက်ကကင်လုတ်လိုက်သလိုမျိုးလှုပ်ရမ်းသွားတာကြောင့်တမင်လေးရဲ့ကိုဘော်ကိုဖိထားတယ်။မြေခွေးကြီးရဲ့ခြေထောက်တွေကဘေးကိုကျသွားပါတယ်။ထူးဆန်းပြီးကြောက်မက်ဖွယ်ကောင်းတဲ့အဖြစ်ပြက်ကြောင့်အံ့ဩတုန်လှုပ်သွားတဲ့မြေခွေးကြီးဟာတမင်လေးကိုစိတ်မရောက်တော့ပါဘူး။ထို့အချိန်ဒီကိုအခွင့်ကောင်းယူပြီးတမင်လေးလည်းမြေခွေးကြီးရဲ့အနာကနေဝေးရာကိုအားကုန်ထုတ်ပြီးပြေးလွှားပါတော့တယ်။ရုတ်တရက်ဖြစ်ပေါ်လာတဲ့မြေငလင်ကြောင့်တောထဲကတိရိစ္ဆာန်တွေဟာဥတီယာမဲ့ပြေးလွှားကုန်ကြပါတော့တယ်။အဲ့ဒီအချိန်မှာပဲမိခင်ရဲ့စကားကိုပြန်လည်အမှတ်ရလာတဲ့တမင်လေးကတော့မိခင်မှာခဲ့တယ်လို့ပဲတူလာယာလန်းကိုမှန်းဆပြီးပြေးလွှားပါတော့တယ်။အချိန်အတန်ကြာတဲ့အခါမှာတော့မြေငလင်ကြီးဟာငြိမ်သက်သွားခဲ့ပါတယ်။တောထဲမှာလဲပြုံနေတဲ့တစ်ပင်တွေကြားမှာတမင်လေးဟာအမေရှိရာအရက်ကိုကြည့်နေချိန်မှာပဲချုံပင်ကြီးတပင်နောက်ကနေတမင်မကြီးကထွက်လာပြီးတားရင်တားအမေဒီမှာဒီလိုနဲ့တားမိနှစ်ယောက်ဘေးမတည်ရမခပဲပြန်ဆုံတွေ့ခဲ့ကြပါတယ်တမင်လေးကတော့မိခင်ကိုပြန်တွေ့လိုက်ရလို့အလွန်ပျော်ရွှင်ပြီးကြောင်းနဲ့သူကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုပြန်လည်ပြောပြပြီးနောင်ကိုမိဘစကားအမြဲတမ်းနားထောင်ပါမယ်လို့ကြရီပေးလိုက်ပါတော့တယ်ခလေးတို့ရေပုံမြင်လေးကတော့ဂျာပါပဲကွယ်ဒီပုံမြင်မှာမိဘစကားကိုနားမထောင်မိခဲ့တဲ့တမင်လေးဟာလှည့်စားတတ်တဲ့မြေခွေးကြီးနဲ့တွေ့တဲ့အခါဖြောင်ပြေးနိုင်စွမ်းမရှိပဲမြေခွေးကြီးရဲ့ဖန်စီခြင်းကိုခံလိုက်ရပါတယ်ဒါပေမဲ့ကံကောင်းခြင်းတော့ရုတ်တရက်မြေငလျင်ကြီးနှုတ်လိုက်တာကြောင့်တမင်လေးဟာမြေခွေးကြီးရဲ့လက်ကနေလွတ်မြောက်လာခဲ့ရပါတယ်မိဘဆိုတာသားသမီးတွေဒုက္ခနဲ့တွေ့အနည်းငယ်ကြောက်မှာကိုအလွန်စိုးရိမ်တတ်တဲ့သူတွေပါဒါကြောင့်လေဘဲကိုသွားသွားဘာကိုလုံလုံဆောင်ရမ်းရှောင်ရမ်းတတိပေးစကားတွေကိုပြောဆိုတတ်ကြပါတယ်လိမ်မာတဲ့သားသမီးတွေကမိဘတွေရဲ့တတိပေးစကားကိုအမြဲတမ်းလိုက်နာကျင့်သုံးလေးရှိပါတယ်ဒီပုံမြင်မှာမိဘစကားနားမထောင်မိလိုက်တဲ့သမင်လေးဟာဒုက္ခနဲ့တွေ့ပြီးအသက်အန္တရာယ်ဆုံးရှုံးတော့မလို့ဖြစ်ခဲ့ရပါတယ်။ဒါကြောင့်ကလေးတို့လည်းဒီပုံမြင်ကနေသင်ခန်းစာယူပြီးလူကြီးမိဘတွေရဲ့စကားကိုနားထောင်တတ်တဲ့သားသမီးအလိမ္မာလေးတွေဖြစ်ကြပါစေကွယ်။နောက်နေ့တွေမှာလည်းတသားမိမိလေးတို့အတွက်ပုံမြင်လေးတွေအမြဲတင်ပေးသွားမှာမို့တီတီစုရဲ့ Storybook for Baby TikTok Channel လေးကို Follow လုပ်ပြီး YouTube Channel ကခေါင်းလောင်းလေးလည်းနှိပ်ထားပေးကြပါဦးနော်။